Ya karena gak ya au namo tada bhagavato arahato sama sambuddhassa namo tada bhagavato arahato sama sambuddhassa namo tada bhagavato tất cả được thầy nhà nó để lấy ông xà thà ra chỗ này để mình khơi ra nó nên bây giờ ấy trả đi lá ấy đó để lấy đi lấy ấy trả là tất cả đã vẫn nằm rồi để vào chỗ nó để đã xe vào nhà chỗ nó คือพอเราเจอหน้ามีลูกพ่อแม่ไปกันแล้วที่ด้านหน้าอุบัติการเนี่ยตัวใหญ่อับยางเอาไว้โอ้สามารถบาลานเนี่ยการจารีเนี่ยน่าเชื่อเอาหรือเนาะก็ด้านหน้ามาอาชัยเนี่ยอาชัยเนี่ยเอาด้วยอะไรเอชัยมีมือจะชนะเนาะเอาด้วยแต่ไม่ได้ละကလာမရှာမနောလည်းပဲကြံတွေးစရာပေါ်မနေဘူးလားပေါ်နေမှာနော်ကောင်းပြီအဲ့ဒါမျိုးနောက်စိတ်တွေလည်းကလာမရှာပဲတက်ခံပြီးဆုံးဖြတ်နေမှာပဲနော်တက်ခံဆုံးဖြတ်တဲ့အခါမှာလည်းပဲအားလုံးရဲ့အတွေ့အကြံမှာကကိလေသာဆိုတဲ့ဝိဇာအုပ်စုအမြင်မှားကလည်းရှိနေကြတယ်နော်ရှိတော့အကောင်းထဲလို့ထင်တာများတာ哦ဒိဋ္ဌိရှိမဲတာရှိတဏ္ဍာလည်းပါးပါးရှိမနေဘူးလားဟုတ်တယ်နော်ရှိတော့အလေးရဆက်မှာပဲလေဆက်တော့ဥပါဒံကံကရှိကိုရှိနေတယ်ဟုတ်လဲမလားဘာလို့ဒီစကားဖုန်းရသုံးလဲဆိုတော့ဒီဗျမဖြစ်သွားတဲ့ပုံကိုယ်ရဲ့အကြောင်းဘုရားဖတ်တဲ့အခါမှာဖះလောင်းတော်ကြီးဖြစ်ခဲ့တာလေးပေါ့နော်အစဉ်မြင်တဲ့ဘုရင်ဘုရားနန်းတော်ကြီးလဲဆွန်နေတိုင်ပြီလဲဆွန်တာမယာဆွန်အကုန်ဆွန်တာအဲ့ဆက်ပြီးတော့တော့ရဲ့မှာအတိရကလေးစားပြီးတော့နှလုံးအေးနဲ့ကျင့်တယ်နော်ကျင့်တဲ့အချိန်ကနှလုံးအေးတဲ့အပြင်အေးတဲ့ကဒီကလုံးစိတ်ပြန်လို့စိတ်နဲ့ကိုယ်တသားတည်းဖြစ်လို့လေးစိမ်းရောက်ဇန်ခေါ်တယ်ခိုင်ငန်းတော့မှကောင်းငင်ပြန်လို့ရတာဟုတ်အဲ့ကောင်းငင်မှာဘယင်တကူနဲ့ကောင်းငင်ပြန်နိုင်တဲ့အဆင့်ဒါဆိုရင်မှန်းကြည့်ပေါ့ဥပန္နံဘယ်တော့နေသွားလဲလို့နော်ဟိုဖြစ်ချင်တဲ့ပုံစံချတဲ့စီမံကိန်းတွေအားလုံးကိုဖြတ်သိမ်းထားတာလေ။ဟောပါလား။ဒါမနဲ့အေးတဲ့ပုဂ္ဂိုလ်တောင်းပါလေ။တည်တဲ့အခါကျတော့အလောင်းတော်ကြီးတွေပြမဇာတိပဲရှိတယ်။ဘာသာတိဖြစ်တာလဲ။ပြမအဆင့်နဲ့ဖြစ်ပါတာနော်။နောက်ခက်ခက်တဲ့အခါမှာဘုန်းတို့ဒီတေကနိတိအောင်ရှိတဲ့အခါမှာမနဲ့အေးခန်းပေါ်ပါပြီးတော့မြေကြီးတောင်မထီတာဖြစ်တော့ကြောင့်ပခန်းနေတာပေါ့နော်။နာရကျင်တယ်လည်းခန်းနေရှိတာပေါ့။ဟောပါလား။အရှင်ရှိတဲ့ပုဂ္ဂိုလ်တော်မှာပဲဒီမှာမြမဇာတိပဲဖြစ်တယ်။တပည့်ရဖြစ်လာပြီနော်။ဒါပါတော်လေးလို့စဉ်းစားရမှာ။ဘုအလုံးတဏ္ဍမှာကိုစောင့်ကြံတာပြန်သွားလိုက်နော်ဒါ။ဒီတဏ္ဍအဆက်ကဘုံတို့တက်တဟံလွယ်တဲ့မထင်မှန်းနဲ့နော်။ဒီဖျားရှင်ကိုမြကြီးတော်မှာပဲသာပြင်တညံတော်ကြီးကိုရတော့မှတဏှာကိုမြင်ပါလေလို့ဝန်ခံထားတာเนาะဒီတဏှာသဘောတရားကအမှန်တကယ်တော့ဘုရားတရားတွေ့မယ်ဆိုရင်တဏှာအဆက်ဒီစိတ်အမြင်မှန်းနဲ့စိတ်အမြင်မှန်းအဆက်လို့မှတ်ရမယ်စိတ်အမြင်မှန်းနဲ့ပါလေစိတ်အမြင်မှန်းတံပြပါနော်စိတ်အမြင်မှန်းနဲ့စိတ်အမြင်မှန်းအဆက်ဆက်နော်စိတ်မိတ်ထားလဲပဲကကိုမမပြတ်လောင်တော့အိမ်တဲ့စိတ်မမြင်နဲ့နော်ကိုမမပြတ်လောင်တော့ဟာမနောမှာကြံတွေးကြပေါ်မနေဘူးလားပေါ်နေပါဘူးဗျာ။ဒ
ားပါလေနော်ကိုမျက်နှာအမူအရာရှုစေထုတ်စေအမူအရာတင်းလာတဲ့အမူအရာရော့တဲ့အမူအရာတွေပေါ်မနေဘူးလားတက္ကမပါဘူးနော်အဲ့အမူအရာတောင်မှပဲကာလမပြတ်ဖ ೇನೆ ဆက်နေမယ်ဆိုရင်ကာလမပြတ်ဖ ೇನೆ ပါလေဆက်နေမယ်ဆိုရင်တဏ္ဍဆက်ပြတ်တယ်မထင်နဲ့မရသေးဘူးနည်းနည်းမလားဘုရားငယ်ပြီးသားနော်တကယ်တော့ကာလသုံးပါးလွတ်မှတဏ္ဍမရှိတဲ့နေတာပေါ်တာကိုရမယ်နော်တကယ်ယောဂီရတိအချိန်간ရပြီးသားဆိုတော့ဘုရားကကျန်းကျင်နဲ့ဒီသုံးငွေရဲ့တဏ္ဍပြီးတော့ဥပါဒံကျန်ဘုရားအပြောင်းလဲကိုထဲထဲဝင်ဝင်ပေါ့အချိန်များစွာနားလည်စေချင်တာအိမ်မှာနေတဲ့အခါအမှတ်တမဲ့နဲ့လွတ်ထားတာပါတဏ္ဍအဆက်မပြတ်ဖ ೇನೆ ဆက်တဲ့အခါမှာဒီကံမြောက်တဲ့နေခါမှာဘလောက်ထီအောင်ဆိုးရတယ်ဆိုတော့မတွေးမိဘူးလေမတွေးမိတော့啊တန်ဝေကဆိုမလာကြဘူးခမလာလားလေဘာကမလာကြဘူးနော်အဲ့တော့တန်ဝေကဆိုတကထိတ်လန့်ခြင်းဘယ်လိုခေါ်မလဲထိတ်လန့်ခြင်းလို့ခေါ်တယ်နော်ထိတ်လန့်တောင်းကမရှိလို့ရှိရင်ဥပဒနာမြဲပါမလားမြဲပါဘူး။တန်ကိုယောဂီအဟောင်းနေတရားဥပဒနာကိုဆွဲဆွဲမြဲမြဲမကျင့်တဲ့အကြောင်းဘုရားကက်ချက်တဲ့အခါကျတော့တန်ဝေကမရှိလို့ဒါမရှိလို့လေ။မရှိပါဘူး။တန်ဝေကလည်းပဲဘုရားကုတ္တန်တမှာဖြစ်နေတာကိုမမြင်တာမမြင်တာနော်။ဘဝဖြစ်တာမမြင်တာ။ဘုရားအဲ့ဒါကိုဒီစကားမှာရေးတင်ဟိုတင်ရှားရှားပေါ့နော်။ဘလို့ common ဆိုရင်သူဆုတ်ဆုတ်ကြင်ရင်တင်းချင်ချင်မြင်စေချင်တယ်။ထိုင်ရင်ဘုန်းကြီးတရားကျင့်ပါလို့ဝိပဿနာရှုပါလို့ပြောကြတယ်မလို့။နားလည်မလား။အာမင်နော်။ဒီနေ့မှာဘုန်းတို့ဘုန်းတို့ဒီဆုံးမတာကိုကိုလည်းဆုံးမဝေးတဲ့ဇာတ်တော်ကအချိန်တိုင်းတွေးနေရင်ဘောရပါ။ကျန်ဆိုပါဦး။အချိန်တိုင်းတွေးနေရင်ဘောရပါ။နော်။အကမ္မဘောကိုပြောချင်တာနော်ကမ္မဘဆိုတဲ့အလုံးတရားမေတ္တာရဲ့ဥပါဒါရဲ့ကမ္မဘအဲ့သုံးကဘုလိုဆိုနေတာကသကလုံးပဲရှိသေးတယ်ဘာခေါ်လဲသကလုံးနော်တကယ်တဏ္ဍာမှာဖြစ်နေတဲ့သဘောတရားကိုရအောင်သွားရမှာကဲမေးမယ်နော်အခုလောလောဆယ်ရောဒီသုံးခုအစ်အရှိမရှိဟုတ်ရဲ့လားတရားလားနော်အခုမျက်စိရမြင်နေမနောဒီပေါ်မနေဘူးလားပေါ်ပါပါဘုရားငါကြည်လည်းမပေါ်ဘူးလားပေါ်ပါပါဘုရားကိုမလောင်လည်းမနောဒီမပေါ်ဘူးလားပေါ်ပါပါဘုရားမနဲ့မြန်တာကိုမြန်တော့ဟာဥပဒနာမရှိလို့ရှိရင်ဒီရောက်နေပြီလေရောက်နေပြီနော်ရောက်လို့ရှိရင်ဘဝအပြောင်းလဲရှိနေတယ်အဲ့ဘဝအပြောင်းတော့ဘုရားမြင်စေချင်တာမြင်လို့ရှိရင်ဟိုဘက်ကဇာတိကိုသူတို့မှန်းလို့ရသွားပြီ။မလဲမလား။အဲ့တော့ဘုန်းတို့တွေကဖြစ်ရမှာကဇာတိကိုလုံးဝကြောက်အာမနော်။ဇာတိဖြစ်မှောင်တော့ကြောက်အာမ။အပြစ်တခုလို့ကိုနားလည်ရမှာ။မလဲမလား။ကျန်တာမှာကအခုတေးမှာတော့မကြောက်ကြဘူးလား။မှန်ပါဗျာ။ဒီတေးမှာကြောက်တယ်ဆိုရင်အကြောင်းတရားမှာလေ။ဒီဇာတိရှိလို့ဒီခန္ဓာကိုပေါ်လာရင်ဘုရားနာတရားလွတ်ပါမလားဟုတ်ပါဘူးဟုတ်ပါလားဒီခန္ဓာဝင်ကြီးကိုထမ်းနေရတာလေမမျက်မနှလောင်းနေတဲ့အခါကျတော့စားဝါတော့လိုကိုလိုနေမှာပဲမလိုဘူးလားခန္ဓာကိုယ်ကြီးကညစ်ပတ်လို့ဓာရတိုးစိုးဖြစ်တော့ရှက်စရာကောင်းတော့ဘုဖို့လည်းလိုမနေဘူးလားယာရီမျှတာကိုလည်းနေဖို့ကမလိုဘူးလားဆေးဝါတော့မလိုဘူးလားအဲ့လိုအပ်ချက်ကြီးကမိနစ်စက္ကန့်နဲ့အမျှလိုနေတာလေဆိုတော့啊ဒီခန္ဓာဝန်ထားမှုအမှန်တန်ကိုခရင်တာတော့ပေါ့လားအတတ်ပညာမရှိရင်ပြမန်းနေနေသူများခိုင်းတာလို့ပြီးမှသူများကြွေးတာစားမှာပေါ့တော့ပေါ့လားဒီတော့ဘုရားအတတ်ပညာသင်ရသေးတယ်ပရင်မိလို့ရှိရင်သူများခိုင်းတာခံပြီးတော့啊သူများလုပ်ကြည့်ရတာပဲလေဒီတော့မကူစားမှာနော်ဒီဝန်ကြီးထမ်းပြီးဘုရားနေကြရတာဒီရက်မှာတခါအူလာလဲတာမရနာလာလဲသမီးရတေမာကျင်းလေးဆိုတော့အမှန်တန်ဆင်းရဲတဲ့ခန္ဓာအင်းကြီးလေးသဘောလားဒီခန္ဓာအင်းကယောဂဘောင်းဆိုရစုဝေးရဖြစ်နေတယ်နှလုံးရှိတော့နှလုံးယောဂအသေးရှိလဲသဘောတယ်နော်ဦးရှိလဲတွေးရှိလဲအယိုးရှိရော
ေပြာရှိရောပြတ်သားရှိတယ်ဟုတ်တယ်လေအကုန်လုံးယောဂာဒီမျိုးလုံးရှိတယ်မျိုးလုံးယောဂာနားရှိတယ်နားယောဂာယောဂာပေါင်းတဲ့သူတွေကဖြစ်မနေဘူးလားဖြစ်ပါပါပြင်းတဲ့ခါလာကမိတော်သားမျိုးတော့လောင်ရမိလောင်တဲ့လောင်စာဖြစ်မနေဘူးလားဖြစ်ပါပါရှိနေတာပဲနော်အဲ့ဒါကြီးနဲ့ဘုံတို့ပြီးတော့တခါခန္ဓာကိုယ်ကတန်ရှင်းနေတာပြီးတော့မတန်ရှင်းဘူးလေမစင်အိုးနဲ့တူမနေဘူးလားဖြစ်ပါပါတူနေတာတရားပေါ်လာကြီးကစဉ်းစားပါမင်းတို့အိုးကြီးရွက်သွားတယ်လို့ပဲနော်တဲပိုးသွားနေရတာဟုတ်ပါလားဒါကြီးနဲ့ဘုံတို့ပြောတဲ့စဉ်ကိုမှားမှာပေါ့အဲ့တော့နေပင်းရရှိနေတာချင်းတယ်လေနားလည်လားဒီကာလကိုတရားတွေးကြပါဒီကာလကျော်တော့ဘယ်သူမှကိုယ်ကိုမကယ်နိုင်ဘူးနားလည်ရလားတရားတွေးတော့ယောက်ျားလည်းမကယ်နိုင်မိမှလည်းအပြန်လားမကယ်နိုင်စီးပါရောမကယ်နိုင်ဘူးလေတော်ကြီးတွေးပါလောကထဲမှာအာကိုရှိကိုမရှိဘူးအဲ့တော့အကြောင်းရင်းကတော့ဒီကိုလုံးကြီးပေါ်လာလို့ပဲပေါ့တော့ပေါ့လားအဲ့တော့ဓာကြီးပေါ်ရင်အကြောင်းရင်းအခြေခံအနိကဆုံးပြပါဆိုရင်ဇာတိနိကသံပါလဲဇာတိဇာတိမလားမအေးမတော့ပေါ့လားဒါမင်းကဆရာဘုရားကြီးငငယ်တုန်းကတော့သာသနာပြုတဲ့ဆန္ဒလည်းပြင်းတော့နော်သုတောင်းကမှာသောတာပန်တည်းဖြစ်နေဒါနဆက်ပြုတော့မဆုတောင်းတာနော်အဲနောက်ပိုင်းပထမယောဂဖြစ်တော့ဆက်ပြီးအမတန်ကိုပဲခန္ဓာကြီးကိုမလို့ကျင်တော့နော်ကြီးရှာတယ်တဲ့ငါခန္ဓာမလို့ကျင်တော့ဘူးလို့ကြီးရှာတယ်ဒါခန္ဓာမရတဲ့လမ်းတီးပြီးသားလေဒီတနက်ဆက်ကိုဖြတ်သွားတာပေါ့ဖြတ်တော့လည်းမခဲဘူးနော်ပြီးမှလေးကျွမ်းကျင်ထားတော့ပြောတိုင်းနဲ့အောင်တော်မူတဲ့ခန္ဓာကောင်းတည်ထားတာအဲ့မှာတတ္တဝါအထည်စကားမှမပါလားမပါတော့မပါတဲ့အတိုင်းဉာဏ်နဲ့အမှန်တည်းရှုမှတ်တဲ့အခါခန္ဓာရဲ့တည်ခြင်းကိုတွေ့မနေအောင်လားတွေ့ပါပါအဲ့မှာဉာဏ်ဆူဆိုင်ပြီးနှလုံးသွင်းပြီးတော့သွားတဲ့အခါကျတော့ကိလေသာခန္ဓာပေါ့နော်ခန္ဓာပြည့်တဲ့နှုတ်ပါတဲ့ကံဆက်ပြတ်သွားတာ哦ပြတော့တကယ်ပဲဇာတိကုန်နေရှင်မြတ်ကြီးတွေတတ်တော်ကြမှာဘုလို့သိရတာနော်ဒီလိုဖုန်းတို့ဘာကြောင့်လဲမိတဲ့အခါကျတော့ဒီကိုကြီးတွေကိုတကယ်မလို့ခြင်းမတာကြီးရဲ့ဝင်ကြီးကိုတကယ်ကြည့်ပြီးတကယ်ကြောက်မှရမှာနားလည်မလားသူစဉ်းစားပါအခုကဲဖုန်းတို့ကြာကြာထိုင်မဲအထက်အယူကအမှန်ကအောက်ကအမှန်နဲ့ဆိုကြာတော့ကဲစဉ်းစားကြည့်တင်မကြီးပူမလားဘူးလားခါအယူရတယ်အစစ်နဲ့စီထားတယ်အပေါ်အလေးချိန်ရှိတော့နော်နားမလားဘူးလားနားလားပဲတကယ်လမ်းလျှောက်ကြည့်ဆက်ပါမြတ်တဲ့ဒူကောင်းအစ်စ်ဒီအကြသားတွေကလှုပ်ရှားနေပူပြီးညောင်းမလားဘူးလားညောင်းပါဘူးခင်ဗျာဘလို့နေနေကြာကြာမမထားချလို့မရတာအဲ့တော့လည်းကြာရင်ကျိုးနေပူမလားဘူးလားညောင်းပါဘူးဒါဆောင်းရပြန်နေဆောင်းတော့တစ်ခါကကျင်ကျင်ပြီးညောင်းမလားဘူးလားညောင်းပါဘူးအဲ့အဲ့ဒါရှိနေတာယူတော့ညီငွေကိုတင့်ပြီးဒီကုတ်ကိုဆုံးမှာပါနားလည်မလားအဲ့ရနှစ်ကြာကြာလည်းမခံပါဘူးအနှစ်တရာခံမှာမလားခံပါဘူးခင်ဗျာစိတ်မချဘူးလေအဲ80 90လောက်ဆိုရင်တော့အကုန်ရိုင်မဲ့ကုန်ပြီ။ဟုတ်တယ်မလား။အကျဆင်းတာဘလောက်ပဲလှတယ်ပြောပြောဘလောက်ပဲကြံ့မြေကုန်တယ်ပြောပြောတကယ်တော့ဟာကြီးလာပြီဆိုရင်ချွေးရင်ကုန်တာပဲလေ။ဟုတ်တယ်မလား။ဒီအားလုံးကအခုထိုင်နာနေတယ်။ဇာတိရထားတဲ့သဘောချက်။ဇာတိရှိရင်ကျင့်တည်တည်မှာလို့သတ်မှတ်လိုက်တော့ရှင်းနေပါလေ။ရှင်းပါပါဗျာ။တည်မိကြပြီသားပါလို့ဘုရားသာဘာကြီးအမင်းရှိတယ်လေကျုံးမိကြတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့အတူတူပါပဲဗျာတဲ့အတူတူပါပဲနော်ထောင်ထဲမှာထောင်ထဲမှာအမင်းရှိတယ်ရုပ်တော်လည်းပဲတဲ့တိမ်မိကြပြီးသားပါတဲ့ဘယ်သူထိုင်နေပုဂ္ဂိုလ်အကုန်လုံးကအခုအဲ့ဒါရှင်ရင်ထိုးရင်သွားရင်နိုင်တဲ့တိမ်မိစောင့်နေတာနော်တိမ်မိကြပြီးသားကြီးကိုဘာပေါ်လဲတိမ်မိကြပြီးသားပုဂ္ဂိုလ်တယောက်ကပြောတယ်ဆိုရင်ဖြစ်သွားကြပါမလားညမနော်အဲ့မတိတော့ပဲမှတ်ရမယ်တဲ့ဘယ်လိုခေါ်လဲမတိတော့ပဲကျန်တာပါချက်ချင်းနဲ့ကြက်တည်းကဖမ်းသွားတယ်သူ့မှာတေးမှတည်လားမတိပါဘူးခြေနဲ့မှာကျန်တာပါတဲပိုးနေတဲ့ဥစားအတေးလန်းသွားရင်တော့မတိရှာဘူးလေတောင်းတောင်းတွေ့ရင်ဖိုးရမတာတွေ့လဲပြောရင်ပြောလိုက်တာတစ်ခါအဖိုးဘမရင်ရဖြစ်ရင်ဖြစ်လိုက်တာအကျဉ်းထဲမှာကျင်းမြောင်းတဲ့နေရာဒီမှာတေးဖို့သွားတာတောင်မှမသိတော့ဟာပ
ပြောနိုင်ပါနိုင်စိတ်ဆိုးနိုင်ဒေါသဖြစ်ကြတယ်မနေကြဘူးလားအဲ့နဲ့တူမနေဘူးလားကဲတေးဘူးသွားနေကြတယ်ပြီးတော့ပြန်ပေါင်းဟာတဲဟန်နဲ့ကာမဂုဏ်ပြောနေတာမှန်လားလို့သွားကြပါမလားအဲ့ဒီအလုံးဟာကျင့်တယ်တေးဘူးသွားတဲ့ကြတောင်းမှမတိလို့ပြောတယ်ဆိုရင်ဖြင့်ကောင်းပါမလားကောင်းပါဘူးကြကြတော့တိစ္ဆာမလို့မိုက်တယ်လို့ပြောတယ်ဒါခါကြီးရပြောပါခင်ဗျားတို့ကနာမည်ပြောင်းမိုက်တာပေါ့တဲ့ဘယ်လိုပြောလဲဘာလူလို့နာမည်ပြောင်းထားပြီးမိုက်နေပါလေဒါမြင်တေးမြဲ့အရေးကမှရှိတာကိုသိရတဲ့အတေလို့တဲ့တရားကိုမရှာဘဲနဲ့လူနေမစရင်တော်လားတော်ပါဘူးဗျာနားလည်ပါလေနော်ကောင်းပါလားဒါမြင်ကိုယ်နားလည်ရမယ်အော်အချိန်မီတည်နေတာပဲခလာကကြမ်းမီကောင်းတယ်ပြီးတော့မိုက်ခင်းနေတဲ့တင်းတည်သွားတာနော်ချော်လေးလို့တရားရှိတဲ့ကတဲ့လို့တရားရှိတဲ့မျိုးစုံမဲ့လေအချိန်ကြီးမတည်နိုင်ဘူးလားတည်နိုင်တယ်အခုတင်းလဲတင်းနေသေးပဲအချိန်မှာထိုင်တဲ့အမူအရာတည်တဲ့ပုဂ္ဂိုလ်တွေတဘုံကြီးပဲဒီအမူအရာနဲ့နော်တည်နေတဲ့ပုဂ္ဂိုလ်တွေတဘုံကြီးပဲတကယ်ပါလို့မရှိမနေဘူးလားရှိပါရဲ့ဗျာလမ်းသွားရင်တည်တဲ့ပုဂ္ဂိုလ်မရှိဘူးလားရှိပါရဲ့အင်းတည်တာရောရှိပါရဲ့ဆိုင်းတော်ရင်တည်တာရောရှိပါရဲ့ဟိုရှိနေတာပဲအခုချိန်မှာနော်တည်လဲတည်လဲတမ်းမယ်ကျင်းတည်တည်မှာမဟုတ်လို့ဒါလေအားလုံးကအမြဲမနေရပါဘူးဒီဘက်ဘက်မှာကျင်းတည်ပဲနားလည်ပါလားအဲ့တော့ဒီမဲ့လမ်းကြောင်းရှိပါရဲ့တန်းနဲ့ကိုကပေါ့တနာပြောဟာပါဆိုရင်တော်ပါမလားတော်ပါဘူးဗျာပြောရအောင်လေဒီကိုကြီးက